Aude à Cassandre Pierre de Ronsa. Ronsa y est attardé. Mignonne, allons voir si la rose. ချစ်စပွဲရှုမင်းကြီးမို့မျက်စီဟုတ်သလားတွက်ချီခွဲဆိုရက်တပြားကလေးကိုရွဖက်ပြပါမရှင်မင်းညွန် allons voir si la rose ချစ်စပွဲရှုမင်းကြီးမို့မျက်စီဟုတ်သလားတွက်ချီခွဲ ခီစမတန်အဝက်ဒီကလုစ်ဒီမနခင်လေးမာတဲ့ဖူးငုံနေတဲ့ဆာဟော့ဒေပူပရောဆူလေးနေရောင်ဝဲနီလာရောင်သွေးပွင့်ထဲကလေးအပွန့်ပာဂျူဆက်ဝက်စပရီဆုံးပြောက်တော့မလို့ဒီညာခင်လေပလီဒေဆာဟော့ပူပရေခရနီဇွေပွင့်ထဲအတွတ်အခောက်ကလေးတွေ et son teint au votre pareil. Mais je gloire tout à tout Là, voyez comme un peu d'espace. sauvage, quoi, y a la machine de l'eau, ni en l'époque. Mignonne, elle a dessus la place. Si se voyez, bien oué a eu l'eau. Là, là, c'est beauté c'est choix. ိတ်ပြက်ပွဲသူ့လာတရားကိုရွှေစင်းခွေပေးတော့ကွယ်အိုး vraiment marâtre nature ô တကယ်ပင်ကိုအမိဆိုးကလေး puisqu'une telle fleur ne dure que du matin jusqu'au soir ဒီလိုပန်းမျိုးကနနခင်းကနေညနေခင်းထိမခံပေမဲ့လေ donc si vous me croyez mignonne ဒါသမျိုးတို့ကိုချစ်ရှုစပွဲချင်မြင်လေ tandis que votre âge fleuronne en sa plus verte nouveauté Minkéha, a saint ga atit pan tabat bian bien lan la de cueillez, votre jeunesse cousin légué, kwe min cousin comme à cette fleur la vieillesse fera terni votre beauté ဒီပန်းကလေးလိုအိုမင်းမှုဟာမင်းအလားတရားကိုမင်းမိန်ပြည့်ရင်းစေတော်တယ်ဒီကဗျာလေးကဖြဲတဲ့ဝန်းစားကနေကဆွန့်ကိုသူ့ရဲ့ချစ်လာစွာတို့ချီရသူကိုချစ်ချင်းမေတ္တာကိုရည်ညွှန်းတဲ့လေးနဲ့ရေးဆက်တည်ကုန်းတဲ့ကဗျာတစ်ပုဒ်ဖြစ်ပါတယ် Le poil mignon, allons voici la rose.

ပြေဆုံးခဲ့တဲ့ကာဆွန်ကိုရင်းညွှန်းတဲ့ချစ်ချင်းကြပြတဲ့ဘုတ်ဖြစ်ပါတယ် De Crivon comme la beauté de la rose devant dans le jardin symbolise les amours သူရဲ့ချစ်ချင်းမြတ်တာကိုညှို့ဆိုတဲ့ပန်းချံပန်းကင်းကလေးကပန်းကင်းတဲ့ကနှင်းစီလေးရဲ့အလဘလိုမျိုးအလတရားဒီလိုမျိုးအလတရားမျိုးကိုပေါ်ညွှန်းတဲ့အနေနဲ့

အတူတူသွားကြည့်ရအောင်သွားကြည့်နိုင်ဖို့ရည်စူးတဲ့အတိတ်ပဲနဲ့ရေးဆက်တည်ကောင်းခြင်းဖြစ်ပါတယ် Il explique que le temps a passé mais que les amours restent forts et éternels သူကတော့သူ့ရဲ့ချစ်ချင်းမေတ္တာတွေဟာတဲ့အချိန်တွေပြောင်းလာပေမဲ့လည်းပဲချစ်ချင်းမေတ္တာဟာခိုင်မြဲပြီးသာဝရတည်မြဲနေမယ်ဆိုတာမျိုးကို ရှင်းပြခြင်းနဲ့အနေနဲ့ရေးဆက်ဒီကုန်းနည်းဖြစ်ပါတယ်။ Gomla Flair Perfect Asuna Poje တုခိရဲ့တုခိဆန်းရဲ့အလပါဆုံးသောပြည့်စုံဆုံးသောပန်းလေးနဲ့ပန်းလေးလိုမျိုးပေါ့နော်သူရဲ့ချစ်ချင်းမြတ်တာဟာတည်မြဲမယ်ရေရှည်တည်မြဲမယ်ဆိုတဲ့အနေနဲ့ရေးရေးသားခြင်းဖြစ်တယ် Il esprime que même si la beauté s'estompe avec le temps အလာတရားဆိုတဲ့အရာဟာအချိန်ကတိုက်စားတာနဲ့မြတ်ရွရွဲပြည့်ရင်းနဲ့ဆိုတဲ့ဆိုပေမဲ့ပေါ့နော်အဲ့လိုမျိုးရွရွဲပြည့်ရင်းရင်တော့မာတဲ့နော် Elle peut encore être appréciée avec tendresse et émerveillement. Alors, ne l'ouvre qu'en jin, bon. Jin na jin, chi chi mi da, da re ha, da re ne, di la di ya ha. A mi e be, ne l'ouvre, ti ma piu kaya ma be, sur e. အတိတ်ပဲနဲ့ဟောဒီကဗျာလေးကိုရေးသားခဲ့ခြင်းဖြစ်ပါတယ်တဲ့ကဗျာလေးကိုအဆုံးထိနားဆင်ပြီးတဲ့အတွက်ချီးကျူးများတင်ပါတယ်ရှင် Maxi d'écouter la poème jusqu'à la fin